အပူတန်အန်ရဲ့ကာကွယ်ရေးနှိုးဆော်ချက်နှွေရသည်တွင်ရာသီဥတုပူပြင်းလာပြီဖြစ်သဖြင့်ခန္ဓာကိုယ်အတွင်းရှိရေနှစ်တက်စားဓာတ်များဆုံးရှုံးမှုပုံမှုများပြလာပါသည်အပူတန်အန်ရဲ့ကြောင့်မိနှစ်ရာဘူးများထွက်ခြင်းပင်ပန်းနွမ်းနယ်ခြင်းမူဝေခြင်းခေါင်းကိုက်ခြင်းကြွတ်တက်ခြင်းချွေးလျှောက်ခြင်းကိုယ်ပူချိန်မြင့်တက်ခြင်းသတိလက်ခြင်းတို့အပြင်ပြင်းထန်ပါကအသက်အန္တရာယ်စိုးရိမ်ရသောအခြေအနေအထိဖြစ်နိုင်ပါသည်တို့ဖြစ်ပါ၍ပြည်သူများအနေဖြင့်အပူတန်အန္တရာယ်ကြောင့်မလိုလားအပ်သောအကျိုးဆက်များမဖြစ်ပေါ်စေရေးအတွက်ပေါ်ပြပါအချက်များကိုလိုက်နာကြပါယံတိုက်တွန်းနှိုးဆော်အပ်ပါသည်ကလေးငယ်များတက်ကြီးရွယ်ဦးများနှင့်စီးချိုယောဂါနှလုံးယောဂါသွေးတို့ယောဂါအခန်းရှိသူများအနေဖြင့်နေလည်နေခြင်းအချိန်တွင်အရိပ်ရအေးမြ၍လေဝင်လေထွက်ကောင်းသောနေရာများတွင်နားနေပါပူပြင်းသည့်နေရောင်အောက်တွင်ပင်ပန်းစွာအလုပ်လုပ်ခြင်းနှင့်ကိုယ်လက်လှုပ်ရှားမှုပြုလုပ်ခြင်းတို့ကိုရှောင်ကြဉ်ပါ။ပူပြင်းသည့်နေရာအောက်တွင်သွာလာလှုပ်ရှားရန်အလုပ်လုပ်ရန်လိုအပ်ပါကလည်းအရိပ်လုံလုံးစွာရနိုင်သည့်ထီးအုပ်ထုပ်များဆောင်းသွားပါ။အရိပ်ရအေးများသည့်နေရာများတွင်ခိတ္တအနားယူခြင်းကိုလည်းမကြာခဏပြုလုပ်ပါ။အလင်းပြန်သောအဖြူရောင်သို့မဟုတ်အရောင်ဖြော်သောပွားပွားချောင်ချောင်ခြိတဲများကိုဝတ်ဆင်ပါ။နေပူထဲမှပြန်လာပြီးချက်ချင်းရေချိုးခြင်းနှင့်မနက်10နာရီမှညနေ9နာရီအထိလွင်ဒီကောင်ပြင်မြေကန်းသာရေချိုးစိမ့်များ၌အဝတ်လျှော်ဖို့ခြင်းရေချိုးခြင်းစသည်တို့ကိုရှောင်ကြဉ်ပါအရက်သေးစားတောက်သုံးခြင်းကြောင့်အပူတန်အန္တရာယ်ကိုပိုမိုခံစားရစေနိုင်ပြီးဖြစ်ပွားပါကပိုမိုပြင်းထန်စွာခံစားရနိုင်သဖြင့်ရှောင်ကြဉ်ပါခန္ဓာကိုယ်အတွင်းရေနှစ်တက်စားဓာတ်များဆုံးရှုံးမှုမဖြစ်ပေါ်စေရန်ရေနှစ်တက်စားရည်ကိုလုံလောက်အောင်တောက်သုံးပါမိနှစ်ရာဘူးများထွက်ပါကရေအေးဝတ်ကတ်ခြင်းတနခါလိန်ခြင်းတို့ကိုပြုလုပ်ပါအပူတန်အန္တရာယ်ခံစားရသောလူနာအားအရေးရအေးမြ၍လေဝင်လေရွက်ကောင်းသောနေရာတွင်ထားရှိခြင်းရေနှစ်တက်စားရည်များတောက်သုံးစေခြင်းလူနာ၏ခန္ဓာကိုယ်အပူချိန်အမြန်ကြာဆင်းစေရန်နှစ်ဖူးလေပင်ဂျိုင်းကြားနှစ်ဖက်နှင့်ပေါင်ကြံနှစ်ဖက်တို့အားရေအေးဘက်တိုက်ပေးခြင်းစသည်တို့အားဦးစွာဆောင်ရွက်၍နီးစပ်ရာဆေးရုံစေကံကျန်းမာရေးဌာနသို့အမြန်ဆုံးတွားရောက်ပြသ၍ကုသမှုခံယူစေရန်ကျန်းမာရေးနှင့်အားကစားဝန်ကြီးဌာနမှနှိုးဆော်ထားပါသည်ခင်ဗျာ။